ရှေးလွန်လေပြီးသောအခါဗာရာဏသီမြို့တော်၌ဗျမတက်မင်းကြီးထီနန်းစိုးစံစင်ဖျားလောင်းသည်လဲကုံတွေမြို့၌ဖြစ်လေသည်သူသည်လိမ္မာရေးချရှိ၍ကျိုးကြောင်းတင်အောင်စင်ကျင်ဝေဖန်တတ်သည်လဲ900ဖြင့်အနေနဲ့အခါအရရက်သို့အယောင်းအဝယ်ထွက်သည်ထိုဗာရာဏသီမြို့တော်၌ပင်စင်ကျင်တုံတရားမရှိအရာရာတိုင်းကိုယုံလွယ်တတ်သူအခြားလဲကုံတဲ့တဦးရှိသည်တနေ့သောအခါဖျားအလောင်းကုံတဲ့သည်လဲ900တို့ဖြင့်ဝင်အပြည့်တင်ဆောင်ကကုံရောင်းထွက်ရန်စီစဉ်နေစဉ်လဲကုံသည်မိုက်လဲဖျားလောင်းတော့အာမီခီးစဉ်အတိုင်းလဲစည်းရည်900တို့ဖြင့်ကုံရောင်းထွက်မည်ဆိုသည့်သတင်းရောက်လာသည်ဖျားလောင်းကလူ1000နှင့်နွား2000တစ်ချိန်တည်းတခီးတဲ့သွားရန်မလွယ်ကူလန်ခီးတွင်ထင်းမိသားစာ၍စခန်းချရေးအထိအခက်ခဲရှိမည်ဟုစဉ်းစားမိသဖြင့်လဲကုံတဲ့သူမိုက်ကိုခေါ်၍တင်းရှိကသွားလိုကသွားပါသို့မဟုတ်နောက်မှာခြံကာလိုက်လိုကလည်းလိုက်ပါဟုပြောဆိုဆွေးနွေး၏လဲကုံတင်မိုက်ကရှေးဦးစွာသွားလျင်မိမိ၏ကုန်ပစ္စည်းများကိုရောင်းချရာ၌ဈေးကောင်းကိုရမည်နောက်မှလိုက်ပါကဈေးကောင်းကိုမရနိုင်ဟုစဉ်းစားပြီးရှေးဦးစွာသွားမည်ဖြစ်ကြောင်းပြောပြသည်လဲကုံတင်မိုက်ဦးဆောင်သောအဖွဲ့သည်ခီးထွက်ခွာသွား၍မကြာမီခီးကျန်းအလဲသို့ရောက်၏ကန္နာရတော်ထဲ၌ဘီလူးတို့သည်လူအတွင်ဖန်ဆကြပြီးနွားဖြူပြိုတရှင်းကတော့လဲရင်ငယ်ကလေးဖြင့်မျက်နှာချင်းဆိုင်ရက်မှမောင်းနှင်လာကြသည်ခေါင်းဆောင်လုပ်သူကလှဲစည်းကအချွေရံများကခြေကျင်လိုက်ပါကြသည်သူတို့၏ကိုနှင့်အဝတ်စားလက်နက်တို့မှရှုညွန်တို့ဖြင့်ပေကြံနေကရေဆက်ရေပေါက်တို့ဖြင့်ရွှဲဆိုနေသည်ကုံတယ်မိုက်အဖွဲ့နှင့်စုံမိကြသောအခါလန်ခီအခြေအနေကိုစူးစမ်းမေးမြန်းကြသည်ဘီလူးများကရှေ့တွင်မိုးကြီးသေးထန်စွာရွာသွန်းနေသည်တောလန်ခီတလျှောက်အင်းအိုင်ချိုင်ဝမ်းများဖြင့်ရေပြည့်လျက်ရှိပြီးကြာပန်းစုံတို့ဖူးပွင့်နေသည်ဟုပြောပြကြသည်ထိုသတင်းကိုကြားရသောအခါလဲကုံတယ်မိုက်သည်ဝင်ပေါ်စေရန်ပါလာသောရေများကိုတွန်းပစ်ခိုင်းကရှေ့ခီသို့ဆက်လာခဲ့ကြသည်ညနေနေဝင်၍စခန်းချရနာသောအခါရေမရှိသဖြင့်မချက်ပြုတ်နိုင်ကြနွားများလည်းရေငက်လူများလည်းအာဟာရပြတ်ကုန်ကြ၏လူများရောနွားများပါခွန်အားရုပ်ရုပ်ကုန်ကြသည်ဤယုံကိုမြင်၍ဤချုံကိုထွင်ခဲ့သောဘီလူးများသည်မြင့်တက်ကောင်ချိန်ရောက်သည့်နှင့်လဲစခန်းကိုဝိုင်းရန်လာကြကလဲကုံတယ်မိုက်ဦးဆောင်သည့်အဖွဲ့အားတက်ဖြတ်စားတောက်ကြလေသည်ဖျားလောင်းလဲကုံတယ်တို့သည်ကုံတယ်မိုက်အဖွဲ့ထွက်သွားပြီးနောက်လာဝက်ပြေးသည့်နေ့တွင်မှခီးဆက်ထွက်သည်ကန္နာရအဝင်သို့ရောက်သောရေကိုလုံလောက်အောင်ဖြစ်သည်မိမိခွင့်ပြုချက်မရဘဲကန္နာရထဲတွင်ရေလက်တခုတ်တော်မြမဖြုံးတိရမြည်သည့်တတိတရွက်ကိုမြခုဆွတ်မစားရဟုတင်းကျပ်သည့်စီကံများချမှတ်သည်အစိတ်သည့်အစိတ်ရွက်များကိုစားတောက်မိကြမည်ဆို၍တို့စီကံချမှတ်ပေးခြင်းဖြစ်သည့်ဖျားလောင်းနှင့်လဲကုံတဲ့အဖွဲ့တို့ကန္နာရအလဲသို့ရောက်သောအခါဘီလူးများကလှည့်စားကြပြန်သည်ရေများကိုစွန့်ပစ်လေအောင်ကြံဆောင်အားထုတ်ကြသည်တို့ရတွင်ဖျားလောင်းကိုကားလှည့်စား၍မရကန္နာရထဲတွင်မိုးရွာနေသည်ဟုဘီလူးတို့ကဆိုတော်လဲမိုးရိပ်လေရိပ်ကိုမမြင်သဖြင့်မယုံကြည်ထို့အပြင်ဤသူများသည်မျက်လုံးများနေသည်ကိုရိပ်လဲမထွက်ဧကန်စင်စစ်လူသားမဖြစ်နိုင်ဘီလူများသာဖြစ်မည်ဟုဆင်ခြင်မိသည်တို့ဖြင့်ရေများကိုမစွန့်ပစ်စေဘဲတဲဆောင်စေခဲ့သည်နေဝင်စားပြုလာချိန်တွင်စခန်းထောက်နေရသို့ရောက်သောအခါလဲကုံတယ်မိုင်းနှင့်အဖွဲ့အားဘီလူတို့စားထားသည့်အယိုးစုတို့ကို၎င်းလဲများကို၎င်းတွေ့ကြရသည်ဖျားလောင်းနှင့်အဖွဲ့သည်ထိုညအဖို့ထိုနေရာတွင်ပင်ညစာချက်ပြုတ်စားတောက်ကညအိပ်ရနာကြသည်ဖျားလောင်းကမူမအိပ်ဘဲတန်လျက်ကိုဆွဲကင်၍ညစ်သုံးရန်ပတ်လုံးသူပရိသတ်ကိုစောက်ရှောက်နေသည်နက်နက်မိုးလင်းချိန်တွင်ဖျားလောင်းသည်မိမိ၏လှဲများထဲမှဟောင်းအိုသောလှဲများကိုဖဲထုတ်ကာလှဲတစ်များဖြင့်အစားထိုးသည်ပါလာသည့်ရောင်းကုန်များထဲမှတံမိုးနှင့်ကုန်များကိုချထားခဲ့ပြီးပိုင်ရှင်မဲ့ပစ္စည်းများထဲမှတံမိုးကြီးရောင်းကုန်များကိုပြောင်းတင်သည်ထို့နောက်မိမိတို့လိုရာခီးသို့ဆက်လက်သွားရောက်ရောင်းချရာအမျက်ငွေ2ဆရရှိခဲ့လေသည်ဒီပုံပြင်လေးကတော့950နိပတ်တော်တဲ့ကပညာရှိလဲကုံတဲ့နှင့်ပညာမဲ့လဲကုံဆိုတဲ့ဇက်တော်ပဲဖြစ်ပါတယ်လဲကုံတဲ့မိုက်တီဒေဝတက်ဖြစ်ပြီးလဲသားများကေတာဒေဝတက်ပရိသတ်ဖြစ်ပါတယ်ပညာရှိလဲကုံတဲ့သည်ဗုဒ္ဓမြတ်စွာဘုရားဖြစ်ပြီးသူ၏လဲသားများကေတာဗုဒ္ဓပရိသတ်ပဲဖြစ်ပါတယ်ပြောချင်တဲ့အကြောင်းအရာကမစင်စားမစင်ကျင်သူပျက်စီးတတ်ပြီးစဉ်းစားဆင်ခြင်၍ပြုသူအကျိုးရတတ်သည်ကိုပြောခြင်းပဲဖြစ်ပါတယ်